14ရက်3လ2023တရားထုတ်တယ်ဆိုတာစိတ်ပြောင်းတာအတိပြောင်းတာပါကိုယ်ကိုသိနေကြအမှားတရားလက်မခံတဲ့အမှန်တရားဉာဏ်ဖြစ်ဖို့ကြိုးစားရတယ်လို့ကိုယ်ကိုဖြစ်နေကြစိတ်အလေးအကျင့်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဥတည်ရပါတယ်ကိုယ်ကိုသိနေကြအတူယောက်ျားမိမဘသူပါပဲချင်းဘယ်နေရဆိုတဲ့အမှားတရားလူကျင်ရခြင်းမှုတွေမကျင်မနှက်မှုတွေသူရင်မိုက်မဲ့မှုနဲ့မမာနာတွေဖြစ်ကြရတာပါတရားထုတ်တယ်ဆိုတာကိုယ်ကိုသိနေချာအမှားတရားကိုလက်မခံမဲ့အမှန်တရားဉာဏ်ဖြစ်အောင်ကြိုးစားတာပါတနည်းအားဖြင့်ပြောရမယ်ဆိုရင်အမှားတရားကိုစွန့်နိုင်တဲ့အမှန်တည်းဖြစ်ဖို့ကြိုးစားရတယ်လို့ကိုယ်ကိုဖြစ်နေကြစိတ်အလေးအကျင့်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်အာဒေါသကြီးရယ်ဆိုပြီးတရားအထုတ်တဲ့အခါကျတော့လေဒီဒေါသကိုမစွန့်နိုင်ဘူးငါမခံကျင်စိတ်မာမနာကြီးရယ်ဆိုပြီးတရားအထုတ်တဲ့အခါကျတော့လေဒီလိုမခံကျင်တဲ့မမနာရီကိုညံနဲ့မဖြတ်နိုင်ဘူးဆိုရင်တော့ဒါတကယ်လက်တွေ့အကျင့်ညံမဖြစ်သေးလို့ပါတရားထုတ်တယ်ဆိုတာအမှားတရားကိုစွန့်နိုင်တဲ့အမှန်တရားဖြစ်ဖို့ကြိုးစားရတယ်လို့ကိုယ်ကိုဖြစ်နေကြလောဘဒေါသမောဟမမနာရီကိုပယ်သတ်နိုင်တဲ့ညံဖြစ်ဖို့ဦးတည်ရပါတယ်ကိုယ်တော်ဖြစ်နေကြစိတ်အလေးအကျင့်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ရပါတယ်။ဒေါသကြီးရယ်ဆိုပြီးဒီဒေါသစိတ်ကိုမစွန့်နိုင်မခြင်းဉာဏ်ဖြစ်မှာမဟုတ်သေးပါဘူး။တရားအထုတ်နေပါလျက်နဲ့စိတ်မပြောင်းသေးဘူးဆိုတာတကယ်လက်တွေ့အသိဉာဏ်မပြောင်းသေးလို့ပါ။မာတိရီကိုစွန့်နိုင်တဲ့အမှန်တရားတကယ်လက်တွေ့ပြောင်းသွားမယ်ဆိုရင်စိတ်လည်းတရားပေါက်ပြောင်းသွားပါတယ်။စိတ်ရဲ့အလေးအကျင့်တွေတရားပေါက်ဉာဏ်နဲ့ဖြတ်နိုင်သွားပါတယ်။တဏှာပဲပြောမယ်ဆိုရင်တရားထုတ်တယ်ဆိုတာကိလေသာကိုပယ်တတ်တဲ့သတိပညာဖြစ်ဖို့ကြိုးစားရတာပါ။ကိုအားထုတ်နေတဲ့တရားကကိုကိလေသာတွေကိုမပယ်တတ်နိုင်သေးဘူးဆိုရင်လူအချက်တွေရှိနေသေးလို့ပါတကယ်လက်တွေ့အကျင့်ဉာဏ်မဟုတ်သေးလို့ပါတိတာတိပြီလက်တွေ့မကျင့်သုံးနိုင်သေးတာပါအကြောင်းတရားထုတ်တဲ့အခါမှာအမှားတရားစွန့်နိုင်တဲ့အမှန်တရားဖြစ်ဖို့ကြိုးစားရတယ်လို့စုကံတက်တဲ့စိတ်အလေးအကျင့်ကိုလည်းဆွလွတ်တဲ့အလေးအကျင့်ပြောင်းပေးရပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ကိုယ်မှာဖြစ်နေချာစိတ်အလေးအကျင့်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်ဒီနေရာမှာတချို့ယောဂီတွေကတရားထုတ်ပြီးမဲ့လောဘဒေါသမောဟမမာနာတွေကိုမပယ်တတ်နိုင်သေးတာဟုတ်ပဲဒါကိုယ့်ရဲ့အချင်းကိုယ့်ရဲ့ဇယယဟန္တာတော်ဒီအချင်းဇယကိုမပယ်တတ်နိုင်မှုဆိုပြီးမဟုတ်တဲ့ခေါင်းစဉ်တွေတက်ပြီးအချောင်းပြတ်တက်ပါတယ်ဒီကနေ့ကျတော့လောဘဒေါသမောဟမမာနာကအချင်းဇယမဟုတ်ပါဘူးကိလေသာပါ
这个的大流变得这这里边压皮肤对家暴就杀麻烦这些一粒见了有骗你家购买骗你家这一粒见了有骗来年年皮肤无敌压麻烦我能够定你家阿伯都会把阿伯娘伯说的阿妈的理由两个看没有这么的这么的你的他不看他帮不帮别他不看他的你的他这边骗你的阿们的阿伯是一台地边那样的路这样的表演阿妈的理由两个看没阿们的人年阿萨图那部就是他的路我能够骗你家这一粒金牛偏来的年皮肤无敌哑巴的偏的家这一粒金牛虽然但家人的路都偏的所以一粒金牛的爱用的对应的路都偏的所以一粒金牛吧我妈家里所有的路没有的对中部的所有杀钱阿都的钱吧你也都啊你的家的家人教的所以是吧的第二天家人路路教的吧把教的时候这个你也都啊你要的心里的钱没有嘛第二天里你的路没到哪里中部的卡家了第二天都在卡嘛的第二天没得卡的家的卡嘛你也啊过水你的是一粒一件的大美教的是一粒皮吧的第七天阿伯妈他爸爸比人的他爸爸的呀比人的站起来的我能够还有这个东边的家在边边东边的人说了没需要的他不看哪里没需要的就能这样啊你那边是有他的有的家的比如你家在比如你的骗你家是一粒钱的骗你的说了他不保密吧的这个人的爸爸就能得到什么啊哎呦我去给你的我看哪里你没得干在我家中啊叫给你谁对啊老妈妈没事了啦他们没第一天家人把账钱叫你啊那天说了哎呦我去给你的我看哪里哦啊啊你那边是一有大路吧有没有节目先看你路吧你的表妹说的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 你的表妹那个呀给你打架第二年的人的路都变得是的比如你家的比如这些是一粒一件的骗你压拉手然后他帮你把的那都还骗你的第二都这个嘛第二年的路也得给他打架吧第二年的路也得给他打吧第二年的路是一粒一件骗你吧你的家人家人一路路叫来的时候他是一粒钱嘛第四一粒钱还把账撇下来的时候你看到啊第六第一天的家人啊叫开的他不看哪里撇开的谁对阿婆嘛啊你呢便是有他的是你的路便有他的那个呀啊你的家给你打仗啊有没有先节目的讲第一天家人呢这个地带便秘动便秘了吧还有呗公园啊在开的在前台的家人的第二三位阿都在看门的人啊在开的在前台的家人的这天马路路你的人啊在表里面吧的然后的地路被大病面吧的
တကယ်တော့အဲ့လိုငါဖြစ်ခဲ့တဲ့သဘောခံတာတွေ၊ရုပ်နာတွေ၊စိတ်တွေကလုံးဝမရှိတော့ဘဲချုပ်ပြောက်သွားပါပြီ။ဒါမဲ့ဒီအာယုန်နဲ့တွေ့ရင်အဲ့ဒီငငယ်တုန်းကအတိုင်းဘာကြောင့်ကိုယ်စိတ်ကပြန်ပြီးတုံ့ပြန်နေတာလဲဆိုတာကိုသဘာဝတရားပေးတဲ့နဲ့တိုင်းတာကြည့်လိုက်တဲ့အခါမှာအဲ့ဒီတုန်းကဒီတစ်ချက်နဲ့နေကြတယ်။ပြောခဲ့တုန်းကစိတ်တွေအဲ့တုန်းကဖြစ်ခဲ့တဲ့သဘောခံတာတွေအပေါ်မှာငါအနေနဲ့ရှိနေသေးတယ်ဆိုတဲ့အယူအနုတရားမှာကဲနေတဲ့အတွက်ကြောင့်တကယ်ပဲပြောရရင်အဲ့တုန်းကဖြစ်ခဲ့တဲ့သဘောခံတာတွေစိတ်တွေကိုငါအနေနဲ့ပြန်ပြီးအရှိယူမိနေတဲ့အတွက်ကြောင့်အဲ့ဒီအတိုင်းပြန်ပြောနေတာပါဒီအောင်နဲ့တွေ့ရင်အရင်တော့အတိုင်းမပြန်တုံ့ပြန်နေတာပါအဲ့လိုပဲအရင်တော့ကိုပေါ်ကြခဲ့တဲ့ကိုချေရတဲ့သူနဲ့ပြန်ပြီးတွေ့ရရင်လေငငယ်တော့ကအတိုင်းသဘောကျတဲ့စိတ်တွေပြန်ဖြစ်ကြပါတယ်ဒါမဟုတ်ကိုမုန်းရတဲ့သူနဲ့ကိုမကြိုက်တဲ့သူနဲ့တွေ့ရင်လေအရင်တော့ကအတိုင်းဒီလိုနဲ့တွေ့ရင်ဒီလိုမချေနှက်ဘူးဆိုတဲ့စိတ်တွေကအရင်တော့ကအတိုင်းပြန်ဖြစ်တတ်ကြပါတယ်။ငငယ်တုန်းကဆိုတာဒါဥပမာပေးတာပါ။ဒီကနေ့ကျတော့အရင်ကလို့ပြောရမှာပါနော်။အရင်ကကိုမကြိုက်ခဲ့တဲ့သူဆိုရင်ပြန်တွေ့လေမကြိုက်ဘူး။အရင်ကကိုသဘောကျခဲ့တဲ့သူဆိုရင်ပြန်တွေ့လေသဘောကျတယ်။အရင်ကအတိုင်းမင်းစိတ်ကပြန်ပြီးတုံ့ပြန်နေတယ်ဆိုတာဘာကြောင့်လဲဆိုရင်အရင်ကဖြစ်ခဲ့တဲ့သဘောခံတာတွေအရင်ကဖြစ်ခဲ့တဲ့စိတ်တွေအရင်ကဖြစ်ခဲ့တဲ့ရုပ်နာတွေဟာအခုရှိသေးလားဆိုရင်လုံးဝမရှိတော့ပါဘူး။ဒါမဲ့ဒီလိုတွေပြန်ဖြစ်နေတယ်ဆိုတာအဲ့တုန်းကဖြစ်ခဲ့တဲ့သဘောခံတာတွေအဲ့တုန်းကဖြစ်ခဲ့တဲ့စိတ်တွေကငါအနေနဲ့ပြန်ပြီးရှိနေသေးတယ်ဆိုတဲ့အယူအနုတရားမှာကဲနေတဲ့အတွက်ကြောင့်ဒီအာရုံနဲ့တွေ့ရင်ဒီလိုတုံ့ပြန်နေဆိုတဲ့စိတ်အလေအကျင့်တွေပေါက်ဖွာလာတာပါ။ဇာတိကောလည်းစပီးတရားတို့တဲ့ခါမှာတိပြောင်းဖို့အမှားတွေကိုလက်မခံမဲ့အမှန်တည်းတဲ့ဉာဏ်ဖြစ်ဖို့ကြိုးစားတတ်လို့ကိုယ့်ရဲ့အာယုန်တွေပေါ်မှာအရင်လိုပဲတုံ့ပြန်နေတဲ့စိတ်အလေအကျင့်တွေကိုသွားပြီးတတိထားမိပါတယ်။ဒီအတန်ကြာရင်မကြိုက်ဘူးဒီအတန်ကြာရင်သဘောကျတယ်။ဒီအာယုန်ကိုတွေ့မကြိုက်ဘူးဒီအာယုန်နဲ့တွေ့ရင်သဘောကျတယ်ဆိုတဲ့သဘောမျိုးအရင်ကအတိုင်းဒီအာယုန်တွေပေါ်မှာအရင်တော့ကအတိုင်းပြန်ပြီးတုံ့ပြန်နေတယ်ဆိုတာတနည်းအားဖြင့်ပြောရရင်ပြုလုပ်နေကြအရင်ကပြုလုပ်နေကြစိတ်အလေအကျင့်အတိုင်းပြန်ပြီးပြုလုပ်မိနေတယ်ဆိုတာအရင်ကဖြစ်ခဲ့တဲ့ယုံနယ်တွေအရင်ကဖြစ်ခဲ့တဲ့သဘောခံတာတွေအရင်ကဖြစ်ခဲ့တဲ့စိတ်တွေအပေါ်မှာငါအနေနဲ့ရှိနေသေးတယ်ဆိုပြီးပြန်အရှိယူထားတဲ့ကိလေသာတွေကြောင့်ပါမရှိတဲ့ယုံနယ်တွေမရှိတဲ့သဘောခံတာတွေမရှိတဲ့စိတ်တွေအပေါ်မှာပြန်ပြီးရှိနေသေးတယ်ဆိုတော့ငါအနည်းနဲ့ပြန်ပြီးအရှိယူထားတဲ့ကိလေသာတွေကြောင့်အရင်ကအတိုင်းဒီအာရုံတွေပေါ်မှာတုံ့ပြန်နေတာပါဒီအာယုန်နဲ့တွေ့ရင်ကြောက်တယ်ဒီအာယုန်နဲ့တွေ့ရင်မချိနှက်ဘူးဒါမှမဟုတ်ဒီအာယုန်နဲ့တွေ့ရင်သဘောကျတယ်ကြိုက်တယ်ဆိုတာတွေအားလုံးပြုလုပ်နေကြအတိုင်းပြုလုပ်မိနေတဲ့စိတ်အလေးချင်းတွေအားလုံးဟာမရှိတဲ့သဘောခံတာတွေမရှိတဲ့စိတ်တွေအပေါ်မှာငါအနေနဲ့ရှိနေသေးတယ်ဆိုတော့အယူပြန်ကိန်းနေလို့ပါအဲ့ဒီအတွက်ကြောင့်လေပြုလို့နေကြအတိုင်းစိတ်ကပြုလို့မိနေတာပါဖြစ်နေကြစိတ်အလေအကျင့်တွေပြန်ဖြစ်နေတာပါအတိနဲ့အကျင့်တစ်ထပ်ချင်းကြားဖို့အတွက်ဆိုတာကအမှားတိတွေကိုလက်မခံတဲ့အမှန်တိတဲ့ဉာဏ်ဖြစ်ဖို့ကြိုးစားရတယ်လို့အမှားတိတွေကိုစွန့်နိုင်တဲ့အမှန်တိတဲ့ဉာဏ်ဖြစ်ဖို့ကြိုးစားရတယ်လို့ပြုလို့နေကြအတိုင်းပြုလို့မိနေတဲ့ဖြစ်နေကြစိတ်အလေအကျင့်တွေကိုထက်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်
တကယ်လက်တွေ့အထောက်တဲ့နေရာမှာအဓိကအရန်ကြတယ်လို့အတုံးလေးအရန်ဝင်တာပါတည်နေတာတသက်ကိုယ့်ရဲ့စိတ်အလေးအကျင့်တုံ့ပြန်နေတာတသက်ဆိုရင်တော့ဘလို့မှအတိနဲ့အကျင့်တထက်ထေးကြမှာမဟုတ်ပါဘူးတရားထုတ်တယ်ဆိုတာစိတ်ပြောင်းတာအတိပြောင်းတာပါအတိပြောင်းမှုပဲကြိုးစားပြီးစိတ်မပြောင်းသေးဘူးဆိုရင်တကယ်အတိမပြောင်းသေးလို့ပါအမတိတွေဆွနိုင်တဲ့အမတိတဲ့ဉာဏ်ဖြစ်ဖို့ကြိုးစားရတယ်လို့ဖြစ်နေကြစိတ်အလေးအချင်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်ပြုလုပ်နေကြဒါပြုလုပ်မိနေတဲ့စိတ်အလေးအချင်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဆောင်ပေးရပါတယ်ငါဒီလိုပဲလှုပ်တတ်တယ်ငါဒီလိုပဲစိတ်ကဖြစ်တတ်တယ်ဆိုပြီးငါအနည်းနဲ့ဖြစ်နေကြစိတ်အလေးအချင်တွေကိုလက်မခံထားပါဘူးငါဒီလိုဆိုရင်တော့မကြိုက်ဘူးငါဒီလိုဆိုရင်တော့မချိနဲ့ဘူးငါဒါမျိုးဆိုရင်တော့မခံချင်ဘူးဆိုတော့ပြုလုပ်နေကြစိတ်အလေးအချင်တွေကိုပြန်ပြီးစုတ်ကမထားပါဘူးကိုယ်မှာဖြစ်နေကြစိတ်အလေးအချင်တွေပြုလုပ်နေကြစိတ်အလေးအချင်တွေဆိုတာအစွဲချောင်းဖြစ်လာတဲ့အလေအကျင့်တွေပါအစွဲချောင်းဖြစ်လာတဲ့စိတ်တွေပါဘလို့အစွဲလဲဆိုတော့တကယ်အမှန်တရားမှာတဘာဝရုပ်နဲ့သဘောခန္ဓာအစစ်ကနောက်သဘောပေါ်ကြရရှိသဘောကဘာမှမရှိအောင်ချုပ်သွားပါပြီပြန်မဖြစ်တော့မဲ့ပြည့်ချင်ရင်းနဲ့အပြီးသေးသွားပါပြီတဘာဝနဲ့တသားတဲ့ကြားတဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာပြုလုပ်နေကြအတိုင်းပြုလုပ်မိနေတဲ့ဖြစ်နေချာစိတ်အလိအကျင့်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်မှတဘာဝနဲ့အချင်းတစိတ်အနေနဲ့အစာထုတ်ပြီးချုပ်ပြောင်းနေတဲ့တဘာဝနဲ့တသားရဲကြတဲ့ဉာဏ်ဖြစ်မှာပါ။အားဒီအာယုန်နဲ့တွေ့ရင်ဒီလိုတုံ့ပြန်တတ်တယ်ဆိုတော့ပြုလုပ်နေချာအတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေအချင်တွေကိုဘာမှမကြံတော့တဲ့အထိညံနေချေမှုံပေးပါအမတိတွေကိုဆွန့်လွတ်တဲ့အမတိတဲ့ညံဖြစ်ဖို့ကြိုးစားတဲ့နေရာမှာပြုလုပ်နေကြအတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေအချင်တွေကိုဖြတ်နိုင်တဲ့ညံဖြစ်ဖို့ဦးတည်နိုင်ရမှာပါအဲတော့မှဒါကိုအထုတ်တဲ့တရားကအတိနဲ့အကျင့်လက်တွေတစ်ထပ်ထည့်ကြပြီးတကယ်လုံရင်ရောက်တဲ့အထိဦးတည်နိုင်ပါလိမ့်မယ်ငါမခံချင်စိတ်များတယ်ငါစိုးရိမ်စိတ်များတယ်ငါစိတ်ညစ်တက်တယ်ဒါမှမဟုတ်ငါကမောဟများတယ်ငါကမျောနေတာများတယ်ငါအတွေးဝေးတာများတယ်ဒါမှမဟုတ်ငါအစွဲကြီးတယ်ငါညစ်တယ်မှုများတယ်ငါစုတ်ကန်မှုကြီးတယ်ဆိုတာမျိုးတွေဘာမှပဲစိတ်ကမှာပဲစိတ်အလေးအချင်းကမှာငါအနည်းနဲ့ပြန်ပြီးစုတ်ကံမထားပါဘူးအာမခံချင်စိတ်ကြီးရဆိုပြီးမခံချင်စိတ်နဲ့ကြိုးစားနေရမှာမျိုးမဟုတ်ပါဘူးကိုမှာဖြစ်နေကြစိတ်အလေးအချင်းတွေရောပြုလုပ်နေကြအတိုင်းပြုလုပ်မိပြီးဖြစ်နေကြစိတ်အလေးအချင်းတွေရောဖြစ်ခွင့်ပေးနေသည်တည်း၍တချင်တစိတ်အနေနဲ့အစာထုတ်ချိုးပြောင်းနေတဲ့သဘာဝနဲ့တသားရဲကြားတဲ့ဉာဏ်ဖြစ်မှာမဟုတ်ပါဘူးတချင်တစိတ်အနေနဲ့အစာထုတ်ချိုးပြောင်းနေတဲ့အမှန်တရားမှာနောက်ဆက်ဖြစ်တဲ့ဆိုတဲ့ရှေးဆင်းတဲ့တကွတဘဝလုံးတသက်နေအောင်လို့ဖြစ်ခဲ့တဲ့များဘာစိတ်မှကိုမရှိတော့တာပါဘယ်တော့မှပြန်မဖြစ်တော့မယ့်ပြည့်ချင်မျိုးနဲ့အပြီးသေးဆုံးသွားကြတာပါဘယ်တော့မှပြန်မပေါ်တော့မယ့်ပြောင်းချင်မျိုးနဲ့အပြီးပြောင်းသွားကြတာပါအာယုန်အနေနဲ့မရှိတော့မချုပ်ပြမှုအာယုန်အနေနဲ့ကျေစုပြုတတ်တဲ့တတ္တိတော့ရှိပါတယ်။ဒါပေမဲ့အဲ့ဒီသဘောတွေအဲ့ဒီယုံနံတွေအဲ့ဒီစိတ်တွေပြန်ဖြစ်တာတော့လုံးဝမဟုတ်ပါဘူး။အဲ့တော့တစ်ချိန်တစ်ခဏတစ်ချိန်တစ်စိတ်အနေနဲ့အစားတို့ပြီးချုပ်ပြောင်းနေတဲ့သဘာဝတရားနဲ့တသားရဲကြတဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာပြုလုပ်နေကြအတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျင့်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်။အမ
妈的旅游，可能过定的家阿外都被，不都被娃被这边的伢说的。阿妈的旅游算了的，阿妈的的年皮肤无敌伢的了。我表弄的家他表弄没你的，表弄的家是阿里一件旅游，偏奶奶，年偏奶伢娃的。阿家的阿都在干嘛？阿妈的留守了的，阿妈的的，年皮肤就啥的了。第一的哈，皮肤里家，但皮肤里的，皮内家是里间有偏内部转，无敌内压娃的。老是皮个些些那的话，他不阿老得等的阿老皮给他们把谁妈妈许多无所谓阿妈哦，说些些差人的他家呢，皮肤里家，但皮肤里的，皮内家是里间有嘞。他偏那偏那呀嘛哇！我们阿偏说人家的大爷的包的呀个，老人家他还没六千拿哇，连上人家多人家两百多少钱拿哇？给啥的苦说人家个老人家他还没六千呢？阿爸讲的说说一讲嘛，没晓得就那里，没晓得。我看到了一部漫画，里面片面是有你的，给了大家。比如你家大妹，比如亲的啦，比如你家大妹，比如妹妹啦吧。这个的奶奶想想三岁，在哪里说的？不老俺们在对老的时候，他看到你家人。阿爷，你那对的卡嘛？我不如东边没来收了。阿姐，我不如东边开来收边，对比着嘛，东边那边让洗吧嘞。但是讲，阿姐那边呢，多讲，你的包的阿里有，他的没差米加啦吧？你阿爷那对人，阿姐我不如东边开来收边，对比着嘛，我只讲东边来收边，阿姐那边没东边的差米吧？比如你家阿呆。比如这的是一类节目变所以你啦吧啊所以这些的看啊这些的是一类的啥都比出表你的他娃娃阿曼的亚呢他打的家里年片妈妈好地方就如你家的比如你的骗你家是一类节目有我说来的的句这些的是一类的啥都比出表你的年这些的事情呢，啥都比出表你的娃娃呢，他打的家里年，没骗难的吧？阿妈的旅游，可能我听你讲，阿妈的旅游算了的，阿妈的的年，比安住家里你阿妈。可能我。比如你家的比如你的比如你家是一类的人有啊等于说的比如你年皮肤无敌压巴的然后妈呢可能够对你家阿妈的人有啊等于说的这个算来的阿妈的人年这个皮麻吧你看他比较给你啊对你的啊得得见啊见啊说的是一类的人啊得得比你的巴的你对象没洗澡，对你啦呗？谁也离间阿罗？你对你家的，你对明你的，比如你家的，比如明你的，谁也离间你，骗你没说耶？他对你一见，他才没家的啦吧？可能和对你家。阿贝都被爸爸娘被高那苏拉被苏的，被这边的阿贝都被娃苏的，阿妈的旅游那么看的，阿妈的旅游算了的，阿妈的的年皮肤就啥的你阿妈。
ပြုလုပ်နေကြဒါပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်တွေရောအသိမွေးဆုံးထိဖြတ်နိုင်ဖို့ဦးတည်ရပါတယ်ဒီအရင်နဲ့တွေ့ရင်ဒီလိုတုံ့ပြန်နေဆိုတော့တုံ့ပြန်နေကြအတိုင်းတုံ့ပြန်မိနေတယ်ပြုလုပ်နေကြအတိုင်းပြုလုပ်မိနေတယ်ဆိုတာကောဟာဖြစ်ခဲ့တဲ့အရင်ကဖြစ်ခဲ့တဲ့ယုံနေစိတ်တွေသဘောခံတာတွေအပေါ်မှာငါအနည်းနဲ့ပြန်ပြီးအရှိယူတဲ့ကိလေသာကြောင့်ဒါပြုလုပ်နေကြတဲ့အတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်တွေဖြစ်နေရတာပါပြုလုပ်ခြင်းပြုလုပ်နေကြတာပြုလုပ်ခြင်းနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်တွေရောနာစိဖြစ်ကြရရှေးစိတ်နဲ့တကွာတဘွားလုံးတတန်နေအောင်ဖြစ်ကြတယ်များပါစိတ်မှမရှိတော့ဆိုတော့အမသည်တွေကိုဆွန့်လွတ်တဲ့အမသည်ဖြစ်ဖို့ကြိုးစားရင်းနဲ့ဆွန့်နိုင်ရပါတယ်ကြည်နေကြအတိုင်းကြည်ခြင်းနေတယ်ဒီအချိန်ရောက်ရင်ဒါကိုကြည်ရမယ်ဒါမှမဟုတ်ဒီအချိန်ရောက်ရင်ဒါကိုစားရမယ်ဒီအချိန်ရောက်ရင်ဒီအတန်ကိုနားထောင်ရမယ်ဆိုတဲ့သဘောမျိုးပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်တွေကိုဘာမှမရှိတော့တဲ့အထိဖြတ်နိုင်နေဉာဏ်ဖြစ်ဖို့ဦးတည်ပေးပါဒီကြပေါ့သဘောထားပေါက်ထားမှာကပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်တွေဆိုတာမလျှော့တဲ့သဘောခံတာတွေမလျှော့တဲ့စိတ်တွေအပေါ်မှာငါအနည်းနဲ့ပြန်ပြီးရှိနေသေးတယ်လို့ယူထားတဲ့ကိလေသာကြောင့်ပါငါမခံခြင်းစိတ်များနေဒါမှမဟုတ်ငါအငဲတက်တယ်ဒါမှမဟုတ်ငါဝမ်းနေတက်တယ်ဒါမှမဟုတ်ငါဒေါသကြီးတယ်ဆိုတဲ့သဘောမျိုးဘယ်စိတ်ကမှငါအနေနဲ့သိမ့်ပိုင်မထားပါနဲ့ပြုလုပ်နေကြတာပြုလုပ်မိနေတယ်ဖြစ်နေကြဘယ်စိတ်အလေးအကျင့်ကမှငါအနည်းနဲ့ပြန်ပြီးစုကံမထားပါနဲ့အားလုံးကိုဖြေချပေးပါစုကံတိမ်ပိုင်မှုတွေအားလုံးကိုဆွံ့လွတ်ပေးပါငါစိတ်ကောင်းထားတယ်ဒါမှမဟုတ်ငါစိတ်ကောင်းမထားဘူးဆိုတာတွေကိုလည်းဆွံ့လွတ်ပေးပါစိတ်ဆူတာတဲ့ချိန်မှာတစိတ်ပဲဖြစ်နိုင်တာပါအမတိတွေဖြစ်နေတဲ့ချိန်အမတိအစာမထိုးနိုင်ပါဘူးအမတိအစာထိုးတဲ့ချိန်မှာလည်းအမတိတွေဘယ်နည်းနဲ့မှရှိမနေနိုင်တော့ပါဘူးဒီအမတိရဘောမှာအရှိတန်တည်တဲ့ဉာဏ်ကိုအခြေခံခြင်းအားဖြင့်ပြုလုပ်နေကြတာပြုလုပ်မိနေတယ်ဖြစ်နေကြစိတ်အလေးအကျဉ်းတွေကိုဘာမှမချက်အောင်ဉာဏ်နဲ့ဖြတ်ပေးပါဒီကနေ့အနုတရမှာငါဘယ်လိုဒီအောင်နဲ့တွေ့ရင်ဘယ်လိုတုံ့ပြန်တတ်တယ်ငါမှာဘယ်လိုစိတ်ထားရှိတယ်ငါဘယ်လိုပြုလုပ်တတ်တယ်ဆိုတာမျိုးငါအနေနဲ့ပြန်ဆွဲထားတဲ့စိတ်အလေးအကျဉ်းတွေအများကြီးဂိမ်းနေပါတယ်ဒီစိတ်အလေးအကျဉ်းတွေကိုမစွန့်မယ်တရားအထုတ်နေမယ်ဆိုရင်ဒီစိတ်အလေးအကျဉ်းတွေနဲ့ပဲအထုတ်တဲ့တရားဖြစ်နေမယ်ဆိုရင်ဘယ်တော့မှလိုရင်းမရောက်ပါဘူးတရားထုတ်တဲ့နေရာမှာတော့မှလုံနေကြအတိုင်းပဲလုံချင်ကြတာပါလုံတဲ့နေအတိုင်းလုံတာမဟုတ်ပဲလုံနေကြအတိုင်းပဲလုံချင်နေကြတာပါလိုအပ်တယ်လို့ဖြစ်ပေါ်လာတဲ့ကိလေသာပေါ်မှာမူတည်ပြီးလိုအပ်တယ်လို့တတိပညာပြောင်းပြီးသုံးရမယ်ဆိုတဲ့သဘောတရားမျိုးကိုများသောအားဖြင့်ယောဂီရိယမသုံးတတ်ပါဘူး။ဘာကြောင့်လဲဆိုရင်
ခုပြောတဲ့လိုမျိုးတရားထုတ်တဲ့နေရာမှာတော့မှရှုနေကြအတိုင်းပဲရှုချင်နေတာပါစိတ်ရဲ့အပြက်ကိုသိရအောင်မှကိုသိနေကြစိတ်တွေရဲ့အပြက်ကိုပဲကြည့်မိနေတာပါကိုရှုနေကြသဘောတွေကိုရှုနေကြစိတ်တွေကိုပဲအပြည့်ရှုတာမှလမ်းဆုံးနေမယ်ဆိုရင်သဘာဝတိုင်းအစတူပြီးချုပ်ဖြောင်းနေတဲ့သဘောခန္ဓာအစစ်ရဲ့ချုပ်ဖြောင်းမှုအမှန်ကိုအရှိအတိုင်းသိမှာမဟုတ်တော့ပါဘူး။အကြောင်းတရားထုတ်တဲ့ခါတော့မှလုံနေကြအတိုင်းပဲလှုပ်ချင်နေတဲ့စိတ်အလေအချင်တွေကိုအလိုမလားရပါဘူး။ဝင်ထွက်လေးရှုတဲ့သူကလည်းဘယ်တော့ဖြစ်ဖြစ်ဒါပဲရှုခြင်းနဲ့စိတ်ရဲ့အပြည့်ရှုရင်တော့မှလေကိုသိနေကြစိတ်ရဲ့အပြည့်ကိုပဲကြည်ခြင်းနေတယ်ဆိုတာမျိုးနာရချင်တာကိုရှုနေကြယောဂီရလေဒီနာရချင်တာကိုပဲရှုခြင်းနေတယ်ဆိုတဲ့သဘောမျိုးအစွဲနဲ့ပြုလုပ်မိနေတဲ့ဓာတ်တာမျိုးဖြစ်တတ်ပါတယ်ဒါတွေကိုရှုတာမမှန်ဘူးလို့ပြောတာမဟုတ်ပါဘူးကိုပြုတ်လုံနေကြအတိုင်းပဲပြုတ်လုံချင်နေတဲ့စိတ်အလေးအချင်မှာပြန်မဆွဲဖို့ပြောတာပါများသားပြေယောဂီတွေကလုံနေကြအတိုင်းပဲပြုလုံနေကြအတိုင်းပဲပြုလုံချင်နေတဲ့စိတ်ကိုအလိုလိုက်ကြတာများပါတယ်ဆရာလေးကိုယ်တိုင်လည်းစပြီးတရားထုတ်တဲ့ခါမှာတိတိတတ်တာဘာကိုတွေ့ရလဲဆိုတော့ပထမဆက်စချင်းဆရာတော်ဖျားကြီးကစိတ်ဆက်သုံးမျိုးကိုစောင့်ကြည့်ခိုင်းတဲ့ခါမှာတခြားစိတ်တွေကိုမတွေ့ရင်ရှုစိတ်ထုတ်စိတ်ကိုကြည့်ခိုင်းပါတယ်အခါကျတော့ဆရာလေးလည်းတခြားစိတ်တွေကိုမတွေ့ရင်ရှုစိတ်ထုတ်စိတ်ကိုကြည့်တယ်ကြည့်ရင်ကြည့်ရင်ဘလို့ဖြစ်လာလဲဆိုတော့ဒါတော့မှနှစ်ရက်လောက်ပဲရှိသေးတယ်။ကျန်တဲ့စိတ်တွေကိုမကြည့်ချင်တော့ပဲရှုစိတ်ထုတ်စိတ်ပဲကြည့်ချင်တော့တယ်။ဒါလေးကပို့ပြီးစိတ်ထဲမှာတက်တာတလို့ရှိတာမျိုးဖြစ်မိပါတယ်။ကိုရှုနေကြရှုစိတ်ထုတ်စိတ်ကိုပဲကြည့်နေချင်တော့တယ်။ဒါပေမဲ့တခြားစိတ်တွေပေါ်မှန်းလဲတည်နေတယ်။တည်နေပေမဲ့လည်းကိုကဒါကိုပဲရှုနေကြရှုစိတ်ထုတ်စိတ်ကိုပဲကြည့်ချင်နေတဲ့အစွဲပြန်ဖြစ်နေတာကိုကိုပါကိုသတိထားမိပါတယ်။အဲ့ဒီအချိန်မှာပဲဒါကိုပြန်ဆွဲနေပြီဆိုတာကိုကိုပေါ့ကိုသဘောပေါက်လိုက်တဲ့အတွက်ကြောင့်ချက်ချင်းပဲယူစိတ်ထုတ်စိတ်နဲ့တခြားစိတ်တွေအားလုံးကိုဓာတ်နှုတ်သဘောထားခြင်းအဖြစ်တခြားတစ်စိတ်ယူတော်ဘက်ကနေမရှိမှပြန်မှန်ဓာတ်နှုတ်သဘောထားပြီးတည်ပြီးပါတယ်ပြုလုပ်နေကြအတိုင်းပဲပြုလုပ်ချင်နေတဲ့ဖြစ်နေကြစိတ်အလေးအကျဉ်းတွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာဒီစိတ်တွေဟာဒီအလေးအကျဉ်းတွေကိုနိုင်ကတခြင်းတစိတ်အနေနဲ့အစာထိုးပြီးချုပ်ပြောင်းနေတဲ့သဘာဝတရားတွေမှာပါဝင်နေတယ်ဆိုတဲ့အမြင်မျိုးနဲ့မရှိမှပြတ်မှန်းသိပေးရမှာပါအဲ့လိုသိပေးခြင်းအဖြစ်ဒီပြုလုပ်နေကြအတိုင်းပဲပြုလုပ်မိချင်နေတဲ့ဖြစ်နေကြစိတ်အလေးအကျင့်တွေကိုဖြတ်နိုင်နေဉာဏ်ဖြစ်ရမှာပါဒီရှုစိတ်ထုတ်စိတ်လေးကိုပဲကြည်နေကြရှုမှတ်နေကြရှုစိတ်ထုတ်စိတ်အပြက်လေးကိုပဲကြည်ရတာမှာပြန်ဆွဲနေတဲ့အတွက်ကြောင့်ဒီအဆွဲကိုချက်ချင်းဆွတ်နိုင်ဖို့အတွက်ကိုဆွဲနေတဲ့ဒီရှုစိတ်ထုတ်စိတ်နဲ့တခြားစိတ်တွေအားလုံးကိုဓာတ်တို့သဘောအရင်ပြောင်းထားလိုက်ပြီးတခြင်းတစ်စိတ်အနေနဲ့အစာတို့ချုပ်ပြောင်းနေတဲ့အမှန်ဘက်ကအမှားတွေကိုဆွန့်လွှတ်တဲ့အမှန်တည်းရဲ့ဉာဏ်ဖြစ်ဖို့ဇက်တိုက်ဥတည်လိုက်ပါတယ်အဲ့တော့မှလည်းဒါဝင်းကြည့်ချင်နေတဲ့ပြုလုပ်နေကြအတိုင်းပြုလုပ်တတ်တဲ့စိတ်အလေးအကျင့်မှာဆွဲနေတဲ့ဒီအဆွဲကိုဉာဏ်နဲ့ဖြတ်နိုင်သွားတာပါဖြစ်ဖြစ်နဲ့
ဖြစ်တဲ့စိတ်တွေရဲ့အပြက်ကိုထောက်ရှောက်ရှုလာတဲ့အခါမှာလေကိုရှုနေကြစိတ်တွေရဲ့အပြက်ကိုပဲရှုချင်နေပြီးတော့ဖြစ်ပြီးပြတ်မှန်းမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်လေးတွေမှာတိမ်မွေးတဲ့သဘောအမြင်နဲ့မရှိမှပြတ်မှန်းသိဖို့အတွက်ကြည်ရတာစိတ်ထဲမှာအရန်ပင်ပန်းတယ်လို့ဝင်လေးတယ်လို့ဖြစ်တာကိုလည်းတွေ့ဘူးပါတယ်ညာနဲ့အဲ့တော့အတုံးနဲ့အတုံးကတော့အတုံးနှုံးကတော့ညာနဲ့ထိုးပေါက်ရတာလောကမှာအခက်ခဲဆုံးအရာပါပဲညာမတုံးချင်မဲတုံးရတာဖြစ်ပြန်မဲမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်လူတွေမှာသဘောအနေနဲ့ဖြစ်ပြီးပြန်မဲတိတဲ့ညာဖြစ်ဖို့ထိုးပေါက်ရတာအရန်ပင်ပန်းတယ်လို့ခံစားမိပါတယ်အဲ့ဒါဘာကြောင့်လဲဆိုရင်လေခုနပြောတယ်လို့ကိုရှုနေကြစိတ်တွေကိုပဲရှုချင်နေတဲ့ပြုလုပ်နေကြအတိုင်းပဲပြုလုပ်ချင်နေတဲ့ဖြစ်နေကြစိတ်အလေးအကျင့်တွေမှာဆွေးနေတဲ့အတွက်ကြောင့်ပါပြုလုပ်နေကြအတိုင်းပဲပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျင့်တွေမှာအဆွဲကြည့်ရင်ကြည့်သလားပြုလုပ်တဲ့အတိုင်းမပြုလုပ်မီတော့ပါဘူးရှုတဲ့အတိုင်းမရှုမီတော့ပါဘူးကိုတိနေကြစိတ်တွေကိုပဲအပြည့်ရှုတာမှာစွဲနေတဲ့အတွက်ကြောင့်ဖြစ်ဖြစ်ပြန်မှမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေကိုတိမ်မွေးတဲ့သဘောအမြင်နဲ့မရှိမှပြန်မှသိဖို့အတွက်ဆိုတာကိုယ့်အတွက်ဝန်လေးတယ်လို့ဖြစ်နေတာပါထပ်ပြီးပြောပြမယ်ဆိုရင်ပြုလုပ်နေကြတာပြုလုပ်မိနေတဲ့ရှုမှတ်နေကြအတိုင်းပဲရှုမှတ်ချင်နေတဲ့ပြုလုပ်နေကြအတိုင်းပဲပြုလုပ်မိနေတဲ့စိတ်အလေးချင်မှအစွဲကြည့်ရင်ကြည့်သလားဖြစ်ပြီးပြတ်မဲ့သဘောအနေနဲ့မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေမှာဉာဏ်ဖြစ်ဖို့ထိုးထွင်းရတာပြန်ပန်းနေကြတာပါဒီလိုပြုလုပ်နေကြတာပြုလုပ်မိနေတယ်ဖြစ်နေချစိတ်အလေးအကျင့်တွေမှာပြန်အစွဲမထားပဲစွန့်နိုင်မယ်ဆိုရင်စွန့်နိုင်သလားချိန်မပြတ်မဲမတည်နိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေမှာတိမ်မွေးတဲ့သဘောအမြင်နဲ့ဖြစ်ပြီးမရှိတော့မှဖြစ်ပြီးပြတ်မယ်တည်တဲ့ဉာဏ်ဖြစ်ဖို့လွယ်ကူလာမှာပါရှုနေကြအတိုင်းပဲရှုချင်နေတဲ့အစွဲကြည့်ရင်ကြည့်သလားရှုတဲ့အတိုင်းမရှုတတ်တော့ပါဘူးမရှုဖြစ်တော့ပါဘူးအားကြောင့်တရားထုတဲ့အခါမှာအမှားတည်းတွေကိုဆွန့်လွှတ်တဲ့အမှန်တည်းဖြစ်ဖို့ကြိုးစားတဲ့နေရာမှာပြုလုပ်နေကြအတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျင့်တွေကိုဘာမှမကျန်တော့တဲ့အထိဖြတ်နိုင်နေဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်ပြုလုပ်နေကြအတိုင်းပြုလုပ်တဲ့ဖြစ်နေကြစိတ်အလေးအကျင့်ဆိုတဲ့နေရာမှာတရားထုတ်တဲ့အခါရှုမှတ်နေကြအတိုင်းရှုမှတ်နေကြအတိုင်းပဲရှုမှတ်ချင်နေတဲ့အစွဲတွေပါပါပါတယ်ကိုရှုနေကြအတိုင်းပဲရှုရတာတတ်တာလေဒီထက်ပိုပြီးတော့ညံနဲ့ထိုးထွင်းရတာပင်ပန်းနေဆိုတာမျိုးဖြစ်တတ်ကြပါတယ်အဲ့ဒါဘာကြောင့်လဲဆိုရင်ရှုမှတ်နေကြအတိုင်းရှုမှတ်နေရတဲ့ဖြစ်နေကြစိတ်အလေးအကျင့်တွေမှာပြန်ဆွဲနေလို့ပါကျန်တာကိုရှုနေကြယောဂီရလေဒါလားကျန်တာပဲရှုချင်နေတာပါပဲရှုစိတ်ထုတ်စိတ်ကိုရှုနေကြယောဂီရလေဒီရှုစိတ်ထုတ်စိတ်ပဲရှုချင်နေတာပါပဲစိတ်ရဲ့အပြက်ကိုရွှေနာမှကိုတိနေကြကြားစိတ်ကိုအပြက်ရှုနေကြဆိုရင်ကြားစိတ်ပဲအပြက်ရှုချင်နေတာတွေးစိတ်ကိုအပြက်ရှုနေကြဆိုရင်တွေးစိတ်ပဲအပြက်ရှုချင်နေတာပါ
ဘာပဲညာပဲအတိတွေကိုအပြည့်ရှုနေကြဆိုရင်ဒီဘာပဲညာပဲအတိတွေကိုပဲအပြည့်ရှုချင်နေတာပါဒီလိုပြုလုပ်နေကြအတိုင်းပြုလုပ်မိနေတယ်ဖြစ်နေကြစိတ်အလိအကျင့်တွေမှာပြန်ဆွဲနေတယ်ဆိုတာတချင်တစိတ်အနေနဲ့အစာတူကြီးချုပ်ပြောင်းနေတဲ့သဘာဝတရားပေတံနဲ့ဒါတိုင်းကြီးလိုက်မယ်ဆိုရင်နောက်စိတ်တွေဖြစ်နေပါလျက်နဲ့မရှိတဲ့ရှိစိတ်တွေပေါ်မှာငါအနေနဲ့ပြန်အရှိယူမိနေလိုပါပဲသဘာဝရုပ်နဲ့သဘောခန္ဓာမှာနောက်သဘောပေါ်ရင်ရှိသဘောတွေကဘယ်တော့မှပြန်မဖြစ်တော့မယ့်ပြည့်ချင်ညွန်းနဲ့အပြည့်ပြည့်ဆုံးသွားပါပြီ နောက်စီဖြင့်ရှိစိတ်နဲ့တကွာတဘဝလို့တတန်နေရလို့ဖြစ်ခဲ့တဲ့မြစိတ်မှန်တဲ့မြအားလုံးကဘယ်တော့မှပြန်မပေါ်တော့မဲ့ပြောက်ချင်းတွေနဲ့အပြီးပြောက်ဆုံးသွားပါပြီပြန်မဖြစ်တော့မဲ့ပြက်ချင်းတွေနဲ့အပြီးပြက်သွားတဲ့တဘဝနဲ့တသားတဲ့ကြားတဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာမရှိတဲ့ရှိစိတ်တွေအပေါ်မှာမရှိတဲ့ချုပ်ဖြောက်ပြီးသွားတဲ့သဘောခန္ဓာတွေအပေါ်မှာပြန်အရှိယူတဲ့အယူမနှမြအားလုံးကိုဘာမှမရှိတော့တဲ့အထိစွန့်နိုင်စေရမှာပါပြုလုပ်နေကြအတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလိအကျင့်တွေဆိုတာမလျှော့တဲ့သဘောခန္ဓာတွေမလျှော့တဲ့စိတ်တွေအပေါ်မှာငါအနေနဲ့ပြန်ပြီးအရှိယူမိနေတဲ့အတွက်ကြောင့်ပါငါအနေနဲ့ပြန်ပြီးရှိอยู่မိနေတဲ့အတွက်ကြောင့်ပြုလုပ်နေကြအတိုင်းပြုလုပ်မိနေတာဖြစ်နေကြစိတ်အလေအကျင့်တွေပြန်ဖြစ်နေတာပါအမတိတွေကိုကိုကိုသိနေကြ။အာသူရောက်ကြမယ်မှာပုဂ္ဂိုလ်သတ္တဝါခိုင်နေမြေတွေဆိုတဲ့ကိုကိုကိုသိနေကြ။အမတိတွေကိုစွန့်နိုင်တဲ့အမန်တိတွေဉာဏ်ဖြစ်ဖို့ဥတည်တဲ့နေရာမှာပြုလုပ်နေကြအတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလိအကျင့်တွေကိုဖြတ်နိုင်ရမယ်ဆိုတာတတိမလွတ်ရပါဘူး။ကြာလေးကိုယ်တိုင်လည်းဆက်ဆခြင်းဒီလိုရှုစိတ်ထုတ်စိတ်နဲ့ပတ်သက်ပြီးတော့ပြုလုပ်နေကြတာပြုလုပ်မိနေတဲ့စိတ်အလိချင်းတွေမှာပြန်ဆွဲတာကိုသွားပြီးတတိထားလိုက်မိတဲ့အခါမှာဆက်ပြီးပါရီကိုအကဲခတ်မိလဲဆိုတော့ငါဆွဲနဲ့ပတ်သက်ပြီးတော့ပါငါဆွဲဆိုတာကိုယ်ကငါအနေနဲ့သိခဲ့တဲ့အမှားတိတွေအပေါ်မှာငါအတိအနေနဲ့ဆွဲတာကိုတွေးရတယ်လို့နောက်တစ်ခုကတော့အခုပြောတဲ့ဒီအောင်နဲ့တွေ့ရင်ဒီလိုတုံ့ပြန်မယ်ဆိုတဲ့သဘောမျိုးပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေအကျင့်တွေမှာငါဆွဲကိန်းနာကိုလည်းတတိထားမိပါတယ်ငါဆိုရဘယ်အရာငါရှိတယ်လို့ယူထားတာဘယ်အရာတွေကိုလဲငါရှိတယ်လို့ယူထားတာဘယ်အပေါ်မှာ၄လဲဆိုတာကိုတကယ်ကိုယ်စိတ်ကိုစမ်းစစ်ကြည့်တော့ပထမပြောတဲ့ငါအနေနဲ့သိခဲ့တဲ့အမှားတိတွေအပေါ်မှာငါအနေနဲ့အရှိယူပြီးဆွဲထားတာကိုတွေ့ရတယ်လို့ငါအနေနဲ့ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေအကျွန်းတွေမှာလဲငါဆိုတဲ့အတ္တဆွဲကိန်းနေတာကိုသွားပြီးတတိထားမိပါတယ်အဲ့တော့ဒီအတ္တဆွဲကိုစွန့်နိုင်တဲ့ဉာဏ်ဖြစ်ဖို့အတွက်ဒီငါဆွဲကိုပြုတ်စီတဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာကိုယ်ကိုသိနေကြအမှားတည်းကိုစွန့်နိုင်တဲ့အမှန်တည်းဉာဏ်ဖြစ်ဖို့ကြိုးစားရတယ်လို့ကိုယ်ကိုပြုလုပ်နေကြအတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျင့်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဥတည်ရမယ်ဆိုတာကိုကောင်းကောင်းကြီးသဘောပေါက်သွားပါတယ်
အဲ့တော့မှလည်းအမတိတွေကိုဆွတ်လွတ်တဲ့အမတိရဲ့ဉာဏ်အစားထိုးဖို့ကြိုးစားတယ်လို့ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေကိုဘာမှမကြံတော့တဲ့အထိဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ပေးပါရစေ။တော်မှလည်းအတိနဲ့အကျင့်လက်တွေ့တစ်ထပ်တည်းကြာမှာပါစုခံစရာမရှိတဲ့အမှန်တရားကိုသိခြင်းအဖြစ်စုခံတတ်တဲ့စိတ်အလေးအကျင့်ကိုဆွန့်လွတ်တဲ့အလေးအကျင့်ပြောင်းပေးရမှာပါစုခံစရာမရှိတာကိုသာသိတာဆွန့်လွတ်တဲ့အလေးအကျင့်တော့မပြောင်းမှုဆိုရင်အတိနဲ့အကျင့်တထက်ထေကြမှာမဟုတ်ပါဘူးတကယ်အမှန်တရားမှာအတ္တသဘောမဆောင်တဲ့အနတ္တသဘောအနေနဲ့သာတခြင်းတစ်စိတ်အနေနဲ့ဖြစ်ပြီးပြတ်နေတဲ့စုခံစရာမရှိတဲ့ညှိတွေ့လို့မရတဲ့အမှန်တရားကိုအရှိအတိုင်းသိပြရတယ်လို့စုခံတတ်တဲ့စိတ်အလေးအကျင့်တွေကိုဆွန့်လွတ်တဲ့အလေးအကျင့်တရဆက်ပြောင်းပေးရပါတယ်တနည်းအားဖြင့်ပြောရရင်ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျင့်တွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်။ကိုယ်ကဒေါသထွက်တာအကျင့်ပါနေဘာဖြစ်ဖြစ်ဒေါသထွက်ဖို့ပဲတာဆူနေမှာပါ။ဘယ်အာယုန်နဲ့တွေ့တွေ့မကြည်မနဲ့ဖြစ်ဖို့ပဲတာဆူနေမှာပါ။ကိုယ်ကဆွဲတာအကျင့်ပါနေရင်လည်းဘယ်အာယုန်နဲ့တွေ့တွေ့ဆွဲဖို့ပဲတာဆူနေမှာဆွဲဖို့ပဲစိတ်ကအကျင့်ပါနေမှာပါကွာတန်တရားဖြစ်တာအကျင့်ပါနေရင်လည်းပဲအာရုံနဲ့တွေ့တွေ့တန်တရားဖြစ်ဖို့ပဲတာဆူနေတာတန်တရားဖြစ်ဖို့ပဲစိတ်ကအကျင့်ပါနေမှာပါတချို့ကြတော့လေဟိုကအပြစ်မြင်တာအကျင့်ပါနေတယ်ဆိုရင်လေဘယ်အာယုန်နဲ့တွေ့တွေ့အပြစ်ပဲမြင်နေတော့တာပါပဲအပြစ်ပဲရှာနေတော့တာပါပဲအပြစ်မြင်ဖို့အတွက်ပဲစိတ်ကတာဆူနေမှာပါဒီလိုပြုလုပ်နေကြဒါပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေကိုဉာဏ်နဲ့မဖြတ်နိုင်မချင်းအာဆွဲတကယ်မပြုတ်သေးပါဘူးဒီလိုပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေအပေါ်မှာနောက်ဆက်ဖြစ်ရှိစေနဲ့တကွတဘောကတော့တတန်နေအောင်လုပ်ဖြစ်ခဲ့တယ်များပါစိတ်မှမရှိတော့ဘူးဘယ်တဘောမှမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့မရှိမှပြတ်မှတ်သိချင်အဖြစ်ရှိနေသေးတယ်ဆိုတဲ့အယူတွေကိုစွန့်ရင်စွန့်လာနိုင်သလားပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေကိုဖြတ်နိုင်လာပါလိမ့်မယ ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေကိုအလိုမလာရပါဘူး။တဏှာဖြစ်တတ်တဲ့သူကလည်းဘာဖြစ်ဖြစ်တဏှာဖြစ်ဖို့ပဲတာဆူနေတယ်။အပြစ်မြင်တဲ့သူများအပြစ်မြင်တဲ့သူကလည်းဘာတွေ့တွေ့အပြစ်မြင်ဖို့ပဲအပြစ်ရှာဖို့ပဲစိတ်ကတာဆူနေတတ်ပါတယ်။ဒေါသဖြစ်တတ်တဲ့သူကလည်းဘာတွေ့တွေ့ဒေါသဖြစ်မယ်ဆိုတာကြီးပဲဖြစ်နေတတ်ပါတယ်
လိုပြုလုပ်နေကြတာပြုလုပ်မိနေတယ်ဖြစ်နေကြစိတ်အလေးချင်တွေရောညာနဲ့တကယ်မဆွတ်နိုင်မချင်းငါဆွဲတကယ်မပြုတ်သေးပါဘူးအဲ့တော့ဘုနကိုတိနေကြအမသည်တွေကိုဆွတ်လွတ်တဲ့အမသည်တဲ့ညာဖြစ်ဖို့ကြိုးစားတဲ့နေရာမှာပြုလုပ်နေကြတာပြုလုပ်မိနေတယ်ဖြစ်နေကြစိတ်အလေးချင်းတွေရောဘာမှမကြံတော့တဲ့အထိဆွတ်နိုင်အောင်ဥတရားမှာပါဆရာလေးရဲ့အတွေ့အကြုံနဲ့ဥပမာပေးပြီးပြောရမယ်ဆိုရင်စာပြီးတရားထုတ်တဲ့အချိန်မှာတောက်လျှောက်ဖြစ်တဲ့စိတ်ကိုအပြည့်ရှုနေရင်လည်းဘာကိုတွေ့ရလဲဆိုတော့ငင်းရလေးကလေးဆရာလေးကအားငယ်တတ်တဲ့စိတ်အလေးအကျင့်အစွဲအယံကြီးပါတယ်။ဘာဖြစ်ဖြစ်အားငယ်မယ်ဆိုတာကြီးပဲ။အဲဒီအားငယ်တဲ့တိမ်ငယ်တဲ့စိတ်မှအစွဲကြီးပါတယ်။အမေစာတရားအားထုတ်တဲ့အချိန်မှာအဲ့ဒီစိတ်ကိုစစချင်းမတွေ့သေးပါဘူးဒီလိုပဲအကျဉ်းစားကိုပြုတ်လုံနေကြတာပြုတ်လုံမိနေတယ်ဖြစ်နေကြစိတ်အလေးအကျဉ်းတွေကိုအမဟုတ်တဲ့သဘောအနေနဲ့ဖြည်းဖြည်းပြတ်မဲ့သိချင်အဖြစ်ဆွရင်ဆွရင်ဆွရင်နဲ့ဟိုးအတွင်းထဲမှာဘာလို့သွားပြီးတွေ့လဲဆိုတော့ခုနပြောတယ်လို့အားငယ်တတ်တဲ့တိမ်ငယ်တတ်တဲ့ဖြစ်နေကြစိတ်အလေးအကျင့်မှာဆွဲနေတဲ့ကြီးကြီးမားမားအဆွဲကြီးကိုတွားပြီးတွေးလိုက်ပါတယ်အဲ့ဒါကြီးကိုအဲ့ဒါကြီးကငါကြီးဖြစ်နေတာပါအဲ့ဒီစိတ်ကြီးကငါစိတ်ကြီးအနေနဲ့စုပ်ကိုင်ထားတွားပြီးတတိထားမိတာပါအတွင်းထဲမှာအဲ့ဒီစိတ်ကြီးကိုငါစိတ်ကြီးအနေနဲ့ငါနဲ့အဲ့ဒီစိတ်ကတသားတည်းကြနေတယ်လို့မျိုးအဲ့ဒီစိတ်ကြီးကိုအဲ့ဒီစိတ်ကြီးကငါကြီးဖြစ်နေတာကိုတွေ့တဲ့သဘောမျိုးပါအဲ့တော့တွေ့တဲ့အချိန်မှာအဲ့လိုဖြစ်နေကြပြုလုပ်နေကြတာပြုလုပ်မိနေတဲ့ဒီဖြစ်နေကြဒီအငဲတက်တဲ့စိတ်အလေးအကျဉ်းကြီးအပေါ်မှာအာမဟုတ်တဲ့သဘောအနေနဲ့ညာနဲ့ဖြူခွဲပြီးတော့နောက်သဘောပေါ်ရရှိသဘောနဲ့တကွဖြစ်ကြတဲ့များပါသဘောမှမရှိတော့နောက်စိတ်ဖြစ်ကြတဲ့ရှိစေနဲ့တကွဖြစ်ကြတဲ့များပါစိတ်မှမရှိတော့ဆိုတဲ့အမြင်မျိုးနဲ့တိမ်မှုတဲ့သဘောပေါ်များစွာအမြင်နဲ့ညာနဲ့ဖြူခွဲပြီးအာမဟုတ်တဲ့သဘောအနေနဲ့မရှိမှပြန်မှန်သိချင်အဖြစ်ဒီလိုပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်ခံစားချက်အလေးအကျင့်ပေါ်မှာဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ထောက်လျှောက်အပြည့်ရှုပေးပါတယ်။ရှုရင်ရှုရင်နဲ့အဲ့ဒီဖြစ်နေကြပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြအဲ့ဒီအားငယ်တဲ့စိတ်အလေးအကျဉ်းကြီးကိုထောက်လျှောက်ဉာဏ်နဲ့ထိုးထွင်းပြီးမရှိမပြတ်မတည်ပြီးအပြည့်ရှုခြင်းအပြင်စွန့်နိုင်လိုက်တဲ့အချိန်မှာအဲ့ဒီအထုတ်ကြီးပြေကျသွားတယ်လို့မျိုးအဲ့ဒီငါဆွဲကြီးအဲ့မှာကိန်းနေတဲ့ငါဆွဲကြီးပြုတ်ကျသွားတာကိုတွေ့ရပါတယ်အဲ့တော့မှလည်းစိတ်ထဲမှာဒါအားငယ်တဲ့စိတ်နဲ့ပတ်သက်ပြီးပဲပြောတာပေါ့နော်အားငယ်တတ်တဲ့ဒီစိတ်အလေးချင်းမှာဆွဲတဲ့အဆွဲတစ်ခုတည်းနဲ့ပတ်သက်ပြီးပြောတာပါအဲ့ဒါကြီးကိုငါအနေနဲ့ဆွဲထားတဲ့စိတ်ကြီးကိုငါဖို့တဲ့သဘောအနေနဲ့ဖြည်းဖြည်းပြတ်မှန်သိချင်အဖြစ်အဲ့ဒီစိတ်အလေးချင်းမှာဆွဲနေတဲ့အဆွဲကိုစွန့်နိုင်လိုက်တဲ့အခါကျတော့မှစိတ်ကအရန်ကိုပေါ်ပါပြီးတော့လွတ်မြောက်သွားလွတ်မြောက်တယ်ဆိုတာချုပ်နှောင်မှုတစ်ခုကနေလွတ်မြောက်သွားတယ်လို့မျိုးပေါ်ပါသွားတာပါဒီစိတ်ဟာဇာလေးအတွက်ကတော့ဒီစိတ်အလေးအကျင့်ဟာတော်တော်ကြီးကိုငါအနေနဲ့ငါစိတ်အနေနဲ့ဒီအလေးအကျင့်ပေါ်မှာကြီးကြီးမားမားအတွင်းနဲ့နက်နက်ရှာရှာအထိဆွဲထားတယ်လို့တွေ့ဖူးပါတယ်ဒါကတော့အစရလေးအရင်နဲ့တိတိတတတွေ့ရတဲ့အလေးချင်းတစ်ခုဥပမာပေးပြီးပြောပြတာပါအဲ့တော့ဒီစိတ်ကြီးကိုဖြီးချလိုက်တဲ့ဒီအစိတ်အလေးချင်းမှာစွဲနေတာယူဆွလိုက်တဲ့အချိန်မှာပဲငါဆိုတာတကယ်မရှိဘူးဆိုတာညံထဲမှာပို့ပို့ပြီးသိကြလာပါတယ်ငါကဒီစိတ်ဖြစ်နေကြဒီစိတ်အလေးချင်းကြီးကငါကြီးဖြစ်နေတာပါဒီစိတ်အလေးချင်းကြီးကိုညံနဲ့ဖြတ်နိုင်လိုက်တဲ့အခါမှာ
ငါဆိုတာတကယ်မရှိဘူးဆိုတဲ့အမှန်တရားလည်းပိုးပြီးဉာဏ်ထဲမှာရှင်းလာပါတယ်ဒီလိုမစွန့်နိုင်ခင်တုန်းကတော့ဒီအစွဲကြီးနဲ့အနုတ္တိယမှာဒီအစွဲကြီးကိမ့်ပြီးတော့ဒီအစွဲကြီးနဲ့ငါကပြုလုပ်ခဲ့တဲ့အမားတွေကိုအမားတွေအပေါ်မှာလည်းပြန်ပြီးတည်ထားမိပါတယ်ဒါအလုံးမှာတတဝါတိုင်းမှာပေါ့နော်အကုန်လုံးမှာဒီလိုမျိုးအစွဲတွေအများကြီးရှိကြပါတယ်ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလိအချင်းတွေမှာဆွဲနေတဲ့အစွဲတွေပါဒါမခံခြင်းစိတ်တွေဒေါသတွေလောဘတွေမောဟတွေမာနာတွေအများကြီးရှိနေမှာပါဒါတွေကိုကငါအနေနဲ့ပြန်ဆွဲပြီးသိမ့်ပိုင်မထားပါဘူးငါအစွဲကြီးတယ်ဆိုပြီးအဆွဲကြီးတဲ့အလေးအချင်းကိုငါအနည်းနဲ့ပြန်သိမ့်ပိုက်ထားတဲ့ရွေးကတော့အဲ့ဒီအဆွဲတွေကိုဘယ်တော့မှစွန့်နိုင်တော့မှာမဟုတ်ပါဘူး။ငါကဒေါသကြီးတယ်ဆိုရင်ဒေါသကြီးတဲ့ဒေါသဖြစ်တဲ့စိတ်အလေးအချင်းကိုငါအနည်းနဲ့ပြန်ဆွဲနေတဲ့ရွေးကတော့အဲ့ဒီဒေါသကိုဘယ်တော့မှစွန့်နိုင်တဲ့ဉာဏ်ဖြစ်မှာမဟုတ်တော့ပါဘူး။ငါကမခံခြင်းစိတ်ကြီးတယ်ငါကမာနကြီးတယ်ဆိုတဲ့သဘောမျိုးတွေရောငါအားငယ်တတ်တယ်ငါဝမ်းနေတတ်တယ်ဆိုတဲ့သဘောမျိုးတွေရောဒီလိုပြုလုပ်နေကြတာပြုလုပ်မိနေတဲ့ဒီဖြစ်နေကြစိတ်အလေးအချင်းတွေအပေါ်မှာငါအနေနဲ့ပြန်အစွဲမထားပါဘူးငါစိတ်အနေနဲ့ပြန်မသိမ့်ပါရပါဘူးတကယ်တမ်းဒီလိုပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေဆိုတာကအားကြောင့်ဖြစ်လာရတာလေဆိုရင်ငါကတော့အရင်ကဖြစ်ခဲ့တဲ့ယုံနယ်တွေအရင်ကဖြစ်ခဲ့တဲ့စိတ်တွေပေါ်မှာငါအနေနဲ့ပြန်ပြီးရှိနေသေးတယ်လို့ယူတဲ့အယူတွေကိန်းနေလို့ပါပဲအဲ့ဒီအယူတွေကိုစွန့်လွှတ်နိုင်နေဉာဏ်ဖြစ်ဖို့ဥတည်လိုက်မယ်ဆိုရင်ဒီအစွဲတွေလည်းစွန့်နိုင်သွားမှာပါတဖက်ကပြန်ပြောရင်လည်းဒီအစွဲတွေကိုပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေမှာညှိတွင်နေတဲ့အစွဲကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့အတွက်တစ်ချိန်တစ်စိတ်အနေနဲ့မရှိမပြတ်မယ်တည်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရမှာပါတဖက်ကလည်းကိုယ်တော်ကိုသိနေကြအမှားတွေကိုစွန့်နိုင်တဲ့အမှန်တည်းဉာဏ်ဖြစ်ဖို့ကြိုးစားမယ်တဖက်ကလည်းကိုယ်ကပြုလုပ်နေကြအတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေကိုဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ဥတည်မယ်ဆိုရင်ဒီကြပေါ့အတ္တဆွေငါဆွေပြုတ်တဲ့ဉာဏ်ဖြစ်စေပါလိမ့်မယ်အတိနဲ့အကျင့်တထက်ထင်ကြားတဲ့လူချင်းကိုရောက်နိုင်ပါလိမ့်မယ်စုခံစရာမရှိတဲ့ယုံနယ်သဘောရဲ့ဖြစ်ပြီးဖြစ်တဲ့အမှန်သိခြင်းအဖြစ်စုခံတတ်တဲ့စိတ်အလေးအချင်းတွေကိုစွန့်လွတ်တဲ့အလေးအချင်းအသိမွေဆုံးအထိပြောင်းပေးရပါတယ်ဖြစ်ပြီးမရှိအောင်ပဲဖြစ်ပြီးပြန်မယ်စုခံစရာမရှိတဲ့အမှန်တရားကိုသိပြီးခြင်းအဖြစ်စုခံတတ်တဲ့ညှိတွေတတ်တဲ့စိတ်အလေးအချင်းတွေကိုစွန့်လွတ်တဲ့အလေးအချင်းပြောင်းပေးရပါတယ်သောကံမှန်တယ်များအားလုံးကိုဘာမှမရှိတဲ့အထိစွန့်နိုင်ဖို့ဦးတည်ရပါတယ်အဲ့တော့မှသာအတိနဲ့အကျင့်တစ်ထပ်တည်းကြမှာပါအားကြောင့်လေတရားထုတ်တယ်ဆိုတာစိတ်ပြောင်းတာအတိပြောင်းတာလို့ပြောတာပါတရားထုတ်ပေမဲ့တရားသာလုပ်နေတာစိတ်ကမပြောင်းသေးဘူးအရင်တိုင်းပဲဆိုရင်အဲ့ဒါအတိတ်တကယ်မပြောင်းသေးလို့ပါအရင်လိုပဲဒေါသထွက်နေကြတဲ့အတိုင်းထွက်နေတာပဲ
အရင်လိုပဲမာနကြီးနေတဲ့အတိုင်းကြီးနေတာပဲအရင်လိုပဲအဆွဲကြီးတဲ့အတိုင်းဆွဲနေတာပဲအရင်ကဆွဲတဲ့အရာတွေကိုအခုထိလည်းဆွဲနေတာပဲဆိုရင်အဲ့ဒါတကယ်အတိမပြောင်းသေးလို့ပါစိတ်မပြောင်းသေးဘူးဆိုတာအတိမပြောင်းသေးလို့ပါအမှားတရားတကယ်စွန့်နိုင်တဲ့အမှန်တရားတကယ်ဖြစ်သွားပြီဆိုရင်ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်းတွေကိုတကယ်ဖြတ်နိုင်တဲ့ဉာဏ်ဖြစ်သွားပါတယ်စုခံစရာမရှိတဲ့အမှန်တရားကိုသိခြင်းအဖြစ်ဆွန့်လွတ်တဲ့စိတ်အလေးအကျဉ်းပြောင်းပေးရပါတယ်။အဲတော့မှသာအတိနဲ့အကျဉ်းတစ်ထပ်တည်းကျပြီးတကယ်လုံရင်ရောက်တဲ့အထီးဥတည်နိုင်မှာပါ။ငါအနေနဲ့သိခဲ့တဲ့အမှားတရားအပေါ်မှာငါမဟုတ်တဲ့သဘောအနေနဲ့မရှိမှပြတ်မှန်သိရင်သိလာတယ်လို့ငါဆိုတာတကယ်မရှိဘူးဆိုတာညံထဲမှာသူ့အလိုလိုရှင်းတထရှင်းလာပါတယ်အဲ့လိုပဲနောက်တစ်ခုကခုနကပြောတယ်လို့ပဲပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်းတွေအပေါ်မှာလဲနောက်ချက်ဖြစ်ကြရှေ့စင်းတဲ့တခါတဘောလို့တတ်တန်နေရလို့ဖြစ်ကြမြပါစိတ်မှမရှိတော့ဘာတဘောမှမရှိအောင်ဆိုတဲ့အမြင်မျိုးနဲ့မရှိမှပြတ်မှတည်ခြင်းအဖြစ်ညာနဲ့ဖြတ်နိုင်ဖြတ်နိုင်တယ်လားပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်းတွေကိုညာနဲ့ဖြတ်နိုင်ရင်ဖြတ်နိုင်တယ်လားဒီအလေးအကျဉ်းတွေမှာစွဲနေတဲ့ငါစွဲပြုတ်တစ်ထက်ပြုတ်သွားတာနဲ့အမျှငါဆိုတာအမှန်တရားမှာတကယ်မရှိဘူးဆိုတာပို့ပို့ပြီးသိကြလာပါတယ်ပထမဆရာလေးဥမာပေးတယ်လို့ပဲဆရာလေးကြတော့ဒီလိုအားငယ်တတ်တဲ့စိတ်အလေးအကျဉ်းမှာအဆွဲတော်တော်ကြီးနက်နက်ဆိုင်ဆိုင်မှာကိုအဆွဲတော်တော်ကြီးကြီးတာတွေးဖူပါတယ်အဲ့ဒီစိတ်အပေါ်မှာမဟုတ်တဲ့သဘောအနေနဲ့ဖြစ်ပြီးပြတ်မယ်တည်ချင်အဖြစ်ဒီပြုလုပ်နေကြတာပြုလုပ်မိနေတဲ့ဒီဖြစ်နေကြစိတ်အလေးအကျဉ်းအပေါ်မှာစွန့်နိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ပေးပါတယ်ဆက်ဆံခြင်းတွေ့ခြင်းတော့အဆိုရင်ဘယ်လိုဖြစ်မိလဲဆိုရင်ဒီအားငယ်တဲ့စိတ်အလေးအကျဉ်းကြီးကငါကြီးဖြစ်နေတာပါငါဆိုတာဒီအရာကြီးဖြစ်နေတာပါဒီစိတ်အလေးအကျဉ်းကြီးကငါကြီးဖြစ်နေတာပါဒီစိတ်အလေးအကျဉ်းကြီးကိုငါဖောက်တဲ့သဘောအနေနဲ့ဖြည့်ပြမယ်အသိပွေဆုံးဒီဉာဏ်နဲ့ဖြိုခွဲပြီးစွန့်နိုင်သွားတဲ့အခါကျတော့မှငါဆိုတဲ့အရာလေတကယ်ကိုမရှိဘူးဆိုတာပိုးပြီးတော့ဉာဏ်ထဲမှာသိကြလာတာပါငါကတော့ဒီစိတ်အလေးအကျဉ်းကြီးကငါအနေနဲ့ဝန်တော်ဘိုးကြီးတခုထမ်းထားတယ်လို့လေးနေတာကနေဒီချုံနာမိုးကနေလွတ်မြောက်ပြီးစိတ်ကအယမ်းကိုပေါ်ပါသွားတာပါဒီလိုမျိုးပဲကြံနေတဲ့ဒိမ့်မွေးတဲ့စိတ်အလေးချင်းတွေမှာညှိတွေတဲ့အစွဲတွေကိုလည်းဆက်ပြီးစွန့်နိုင်ဖို့ဦးတည်ပေးပါတယ်ချုံနာမိုးမှန်မြအားလုံးကိုဖြည့်နိုင်တဲ့ဉာဏ်ဖြစ်ဖို့စောင့်ပေးပါတယ်တရားထုတ်တဲ့အခါမှာတော့ကိုရှုနေကြအတိုင်းပဲရှုချင်နေတယ်ဆိုတာအစွဲပါကိုသိနေကြစိတ်တွေကိုပဲမရှိမှပြတ်မယ်သိချင်နေတယ်ဆိုတာအစွဲပါကိုသိနေကြစိတ်တွေကိုပဲအပြတ်ရှုတာမှလမ်းမဆုံးပါဘူးသဘောအနေနဲ့ဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေမှာဉာဏ်ဖြစ်ဖို့ဦးတည်ပေးရပါတယ်ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးချင်းတွေမှာစွဲနေမယ်ဆိုရင်ပြုလုပ်တဲ့အတိုင်းမပြုလုပ်မိတော့ပါဘူးဒီအားနဲ့တွေ့ရင်ဒီလိုတုံ့ပြန်နေဆိုတဲ့ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးချင်းတွေကိုဉာဏ်နဲ့ဖြတ်နိုင်ဖြတ်နိုင်တယ်လို့ဒီဖြစ်နေကြစိတ်အလေးအကျဉ်းတွေမှာဆွဲနေတဲ့ငါဆိုရင်ဖြုတ်ပြီးသားဖြစ်နေမှာပါ။စွန့်ပြီးသားဖြစ်လာမှာပါ။
အဲ့တော့မှသာတခြင်းတစ်စိတ်အနေနဲ့အစာတူပြီးချုပ်ပြောင်းနေတဲ့သဘာဝတရားနဲ့တသားတည်းကြာတဲ့ကြာလာမှာပါစိတ်ကတော့တခြင်းတစ်စိတ်အနေနဲ့ဖြစ်ပြီးပြန်နေတာပဲဒါပေမဲ့ကိုကတော့ပြုလုပ်နေကြတဲ့အတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေအကျဉ်တွေကိုဖြစ်ခွင့်ပေးနေမယ်ဆိုရင်တခြင်းတစ်စိတ်အနေနဲ့အစာတူပြီးချုပ်ပြောင်းနေတဲ့သဘာဝနဲ့တသားတည်းကြာတဲ့ဉာဏ်ဖြစ်မှာမဟုတ်သေးပါဘူးမရှိမပြတ်မသိခြင်းအဖြစ်အရှိယူမှုစွန့်နေစွာဖြစ်ပြီးပြတ်တဲ့အမှန်တရားနဲ့သသားရဲ့ကြရင်ဉာဏ်ဖြစ်ဖို့ဥတည်နေတာပါဖြစ်ပြီးပြတ်မှန်းတော့သိတာပဲအရှိယူမှုမစွန့်နိုင်ဘူးရှိနေသေးတယ်ဆိုတဲ့အယူမစွန့်နိုင်ဘူးဆိုရင်ဖြစ်ပြီးပြတ်နေတဲ့အမှန်တရားနဲ့သသားရဲ့ကြရင်ဉာဏ်ဖြစ်မှာမဟုတ်သေးပါဘူးအတိနဲ့အကျင့်တစ်ထက်တည်းကြရတယ်ဆိုတာဖြစ်ပြီးပြတဲ့အမှန်ကိုသိခြင်းအဖြစ်ရှိနေသေးတယ်ဆိုရင်အယူစွန့်နိုင်ရမှစွန့်နိုင်လာမှအတိနဲ့အကျင့်တစ်ထက်ထည့်ကြတာပါတနည်းအားဖြင့်ပြောရင်ဖြစ်ပြီးပြနေတဲ့သဘာဝတရားနဲ့တသားရဲကြတဲ့ဉာဏ်ဖြစ်ဖို့ဥတည်တယ်ဆိုတာဘာလို့ဆိုလိုတာလဲဆိုတော့အတိနဲ့အကျင့်တစ်ထက်ထည့်ကြဖို့ဥတည်တာကိုပြောတာပါစုခံစရာမရှိရတော့တည်နေတာပဲဒါမှမစွန့်နိုင်သေးဘူးဆိုရင်အဲ့ဒါအတိနဲ့အကျင့်တစ်ထက်တည်းမကြသေးလို့ပါတနည်းအားဖြင့်ပြောမယ်ဆိုရင်စုခံနေကြစိတ်အလေအကျင့်တွေကိုမစွန့်နိုင်သေးတာပါပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေအကျင့်တွေကိုမစွန့်နိုင်သေးတာပါဒီနေ့ကျတော့စုခံစရာမရှိတဲ့ဖြစ်ပြီးဖြစ်တဲ့အမှန်တရားကိုသိပေရတဲ့အထူးရည်ရွယ်ချက်ကစုခံတတ်တဲ့စိတ်အလေးချင်းတွေအားလုံးကိုစွန့်နိုင်တဲ့ဉာဏ်ဖြစ်ဖို့အတွက်ပါပဲအနေနဲ့ပြုလုပ်တတ်တဲ့ဖြစ်နေကြစိတ်အလေးအကျဉ်တွေကိုဘာမှမကျန်တော့တဲ့အထိစွန့်နိုင်နေဉာဏ်ဖြစ်ဖို့ဦးတည်ပေးရပါတယ်ငါအဘူတံမခံနိုင်ဘူးဒါမှငါအေးတံမခံနိုင်ဘူးငါဝေဒနာကိုမခံနိုင်ဘူးဒါမှငါအာယံတွေကိုမခံနိုင်ဘူးဆိုတာမျိုးငါဘယ်လိုစိတ်အလေးချင်းရှိတယ်ဆိုတာမျိုးပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးချင်းတွေမှာငါအနေနဲ့ပြန်အစွဲမထားပါဘူးဒီစိတ်တွေကိုလည်းအလိုမလာရပါဘူးအမသည်တွေကိုကိုယ်ကိုသိနေကြငါပဲသူပဲဘာပဲညာပဲဆိုတဲ့အမသည်တွေကိုလက်မခံပဲအမှားတရားကိုစွန့်နိုင်တဲ့အမှန်တရားဉာဏ်ဖြစ်ဖို့ကြိုးစားရတယ်လို့ကိုယ်ကပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်းတွေရောလဲအလိုမလာရပါဘူးပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်းတွေရောအလိုလိုက်ပြီးပြုလုပ်နေကြအတိုင်းပဲပြုလုပ်နေမယ်ဆိုရင်ဖြစ်နေကြအတိုင်းပဲဖြစ်နေတော့မှာပါငါမတည်ငြိမ်မှုဒါမှငါတည်ငြိမ်နေငါစိတ်ကောင်းမထားဘူးဒါမှငါစိတ်ကောင်းထားတယ်ဆိုတာတွေကိုပါဉာဏ်နဲ့ချိန်မုံမီစွန့်နိုင်ရပါတယ်
တကယ်တမ်းစိတ်ကောင်းထားတာတွေစိတ်ကောင်းမထားတာတွေရတယ်တကယ်တော့ငါအနေနဲ့တကယ်တမင်တကာပြုလုပ်နေကြတာပါတကယ်ကောင်းတာတကယ်မကောင်းတာမဟုတ်ပါဘူးဒီအလေးချင်းတွေကိုဆွံ့လွတ်နိုင်သွားတော့မှသာတကယ်ကောင်းသွားတာပါဒီလိုပြုလုပ်နေကြတာပြုလုပ်မိနေတယ်ဖြစ်နေကြစိတ်အလေးချင်းတွေကိုမစွန့်နိုင်မချင်းငါဆွဲတကယ်မပြုတ်သေးပါဘူးပြုလုပ်နေကြတိုင်းပြုလုပ်မိနေတယ်ဖြစ်နေကြစိတ်အလေးချင်းတွေဆိုတာကမလျှော်တဲ့ချုပ်ဖြောက်ပြီးသွားတဲ့သဘောခန္ဓာတွေမလျှော်တဲ့ချုပ်ဖြောက်ပြီးသွားတဲ့စိတ်တွေကိုပြန်အရှိယူမိနေလို့ပါ။ငါအနေနဲ့ပြန်အရှိယူမိနေလို့ပါ။အဲ့ဒီအတွက်ကြောင့်လည်းပြုလုပ်နေကြတိုင်းပြုလုပ်မိနေတဲ့ဖြစ်နေကြစိတ်တွေဖြစ်နေတာပါ။ဒီအတန်ကြာရင်ငကူလိုပဲကြောင်နေတယ်။ဒါမှမဟုတ်ဒီအတန်ကြာရင်ငကူလိုပဲသဘောကျနေတယ်။ဒီအာယုန်နဲ့တွေ့ရင်ငကူလိုပဲမကြည်မနဲ့ဖြစ်နေတယ်ဒါမှမဟုတ်ဒီအာယုန်နဲ့တွေ့ရင်ငါကိုလိုပဲညှိတွင်မိနေတယ်ဆိုတာတွေအားလုံးဟာမရှိရတဲ့ချုပ်ပြပြီးသွားတဲ့သဘောခန္ဓာတွေစိတ်တွေပေါ်မှာငါအနေနဲ့ပြန်အရှိယူတဲ့အနုတရားဂိမ်းနေလို့ပါပဲ။ဘာကြောင့်လဲဆိုရင်သဘာဝယုတ်နဲ့သဘောခန္ဓာအစစ်မှာငါကိုကယုတ်နဲ့နေပြန်ဖြစ်ဦးထုံးစံမရှိပါဘူး။ငါကသဘောခန္ဓာတွေပြန်ပေါ်ရုံထုံးစံမရှိပါဘူး။နောက်စိတ်ဖြစ်ကြရာရှိစိတ်နဲ့တကွတဘောဘလုံးတတန်များလုံးဖြစ်ကြတယ်များဘယ်စိတ်မှလောကမရှိတော့ပါဘူး။ဘယ်တော့မှပြန်မဖြစ်တော့မဖြစ်ချင်မျိုးနဲ့အပြီးပြတ်သွားပါပြီ။ဘယ်တော့မှပြန်မပေါ်တော့မပြောင်းချင်မျိုးနဲ့အပြီးပြောင်းသွားပါပြီ။ဘယ်တော့မှပြန်မရှင်တော့မသိချင်မျိုးနဲ့အပြီးသေးသွားပါပြီ။ရှိရမှုချုပ်ပြမှုအာယုံအနေနဲ့ပြန်ကျေစုပြုတတ်တဲ့တတိတော်ရှိပါတယ်ဒါပေမဲ့အဲ့ဒီသဘောတွေပြန်ပေါ်လာတော့မဟုတ်ကြပါဘူးအဲ့ဒီစိတ်တွေပြန်ဖြစ်တာတော့မဟုတ်ကြပါဘူးဒီလိုသဘာဝနဲ့တခြင်းတစ်စိတ်အနေနဲ့တခြင်းတစ်ခန္ဓာအနေနဲ့ပြန်မဖြစ်တော့မဖြစ်ချင်မျိုးနဲ့အပြီးသေးဆုံးသွားတဲ့သဘာဝနဲ့တသားတည်းကြတဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်းတွေကိုဘာမှမကြံတော့တဲ့အထိထနိုင်နေဉာဏ်ဖြစ်ရပါတယ်စုခံစရာမရှိတဲ့အမတ်တရားကိုသိပြီးချင်းအဖြစ်စုခံတတ်တဲ့စိတ်အလေးအကျဉ်းတွေကိုဆွလွတ်တဲ့အလေးအကျဉ်းပြောင်းပြရပါတယ်အဲ့တော့မှသာအတိနဲ့အကျဉ်းတတ်တတ်တဲ့ကြမှာပါတိရီကိုဆွလွတ်တဲ့အမှန်တည်းရဲ့ဉာဏ်အစားထိုးဖို့ဥတည်တဲ့နေရာမှာပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးချင်းတွေကိုဘာမှမကြံတော့တဲ့အထိဖြန့်နိုင်ဖို့ဥတည်ရပါတယ်တပတ်ကလည်းပြုလုပ်နေကြတိုင်းပဲပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးချင်းတွေကိုအလိုမလိုက်ရပါဘူးဒီချိန်ရောက်ရင်ဒါကြည့်ရမှဒီအချိန်ရောက်ရင်ဒါအောင်စားရမှဒီအချိန်ရောက်ရင်ดาวลงมาဆိုတဲ့သဘောမျိုးဒီအာရုံနဲ့တွေ့ရင်ဒီလိုတုံ့ပြန်မယ်ဒီအာရုံနဲ့တွေ့ရင်ဒီလိုခံစားမယ်ဆိုတဲ့သဘောမျိုးပြုလုပ်နေကြတိုင်းပြုလုပ်ချင်နေတဲ့စိတ်အလေးအကျဉ်းတွေကိုလုံးဝအလိုမလိုက်ရပါဘူးပြုလုပ်နေကြတိုင်းပဲပြုလုပ်ချင်နေတဲ့
sẽ lý chân yêu a lưu lạnh đi duy. Nako yang a tazu yang a sway u. So nine in yem chim mama ho di vào. Chini cha dime chi chân e. Nara ni cha dime nara chân e. Sa ni cha dime. Sa chân e. Ti ni cha dime ti chân e. So ra. Nako yam a tazu yang a sway gay ni lu va. Ti lu chu lu ni cha dime. Biểu chân nề đấy, sẽ điều ở lối lại nề đấy chứ, nào coi à, ta rồi, à rồi, thì cái số này nề nhem sẽ mà mà hậu đi vào, ấy lúc biểu lúc nề cha đại mẹ biểu lúc chân nề đấy, khi nề cha sẽ lý chân nề ở lối mà lại cho mà ta. Nào cô ấy ăn trà rồi, ngã rồi ở sân này bộ, ưu tiên này mà bà. Khi đi tàu ở lối lại đi tới chỗ, khi đi tàu bên sân này nhà, trên này mà mở đi vào. Lúc đi trả tài, khi lúc trên này đến xây của lối lại đi đến sân, nào cô ấy ăn trà. Sa chú ý nì ra nè trù bà rè. Bù bù bì, chì thoa là bù bè xì bà rè. À chà bù lù nì chà thà mè bù lù chè nì rè. Sì trù yù à lù mà lại bè. Sàn chèn bù lù bà rè. Pì nì chà sì lì chèn yù. Pì nà nì nhèm chè bù ù tì yà bà rè. Chú lưu nì chá đám mẹ bí lưu chân nì đi. Chú nì chá sẽ yếu lì chân nì yếu. Chá nà yếm đi. Nhẹm chá phụ trọn. Cô nô gô tì nì chá ám á tì rưu sơ nà yếm đi. Mẹ tì rì nhẹm. Sá thô vô ưu tì yà má bà. Nào xếp chí kì rìa xí xí nè trọc quá. Đà bó át ô tật tà nè lòng chí kì tìm yà bà xí má mì xí rô sù rì em yếm yếu nì. Chí nì tì rì sù rì ạ yếm mẹ á lông sơ nà yếm má. Số khăn giả mà chỉ để em mang đi về chơi anh chị, số lượt để lì chém chảo bị giả má ba, biểu lộ đánh giá đại mà biểu lộ chân đi đấy, sẽ điều alo mà lại thà lặng, chân đi chăng? Sẽ lý chân yêu. Chà nà nè nhẹm chì phụ lùi là bà lì mẹ. Nào sẽ bỏ hình xí xí mì xì mẹ. Nào thông bỏ hình xí vô. Bà xin mẹ tình này nào sẽ bỏ mà rào mà. Ngã tình lúc, ở mạng chế đề, tình lúc dạng xin mẹ dù bè. Ngã mà hốt đề tập hồn anh này. Bà xin mẹ bà mẹ, tình tình trên nhà trên thật sẽ thật xin mì. Tình này nên nhẹm sẽ vô ưu trì à bà rè. Chị xe mẹ xe mẹ xe xe bẹn yên. Chị xe bẹn mẹ tiền tiền nào xe xa rù nì bà bè. Tà bà bà đây, xa rù là đi nào xe y bò mà. À mẫu đề tà bò ở nì nè thật mẹ xe mẹ, thật bẹn mẹ. Tà bà bà đây lại tên lì, tà đã xa thật xe mẹ tiền nhẹm xe phụ ưu tì yà mà bà. À tì tì chì nhẹm chèn tà đã xa thật xe mẹ. À mẫu đề tà bò ở nì nè, mẹ xe mẹ bẹn mẹ tì chì áp chèn. Chị nì tì đề xù rì. À dù rì ô. Bà mà chèn nò rì ạ tì xò nà yà mà bà.
ဒီလိုအတိတ်ချင်းညံချင်းတရဆက်ထက်စမီမရှိမှပြန်မသိတဲ့နေရာမှာတော့မှပြုလုပ်နေကြအတိုင်ပြုလုပ်နေတာမျိုးမဖြစ်ရပါဘူးပြုလုပ်တဲ့နေ့အတိုင်းပြုလုပ်ရပါတယ်သိနေကြအတိုင်းသိတာမျိုးမဟုတ်ပဲသိတဲ့နေ့အတိုင်းသိရပါတယ်အဲ့တော့မှလည်းတခြင်းတစ်စိတ်အနေနဲ့အစာတပီးချုပ်ပြောင်းနေတဲ့သဘာဝတရားနဲ့တသားတည်းကြားတဲ့ဉာဏ်ဖြစ်လာမှာပါတကယ်လက်တွေ့တရားတွေ့တဲ့အခါမှာအခုပြောတယ်လို့ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေရောချက်နိုင်တဲ့ဉာဏ်ဖြစ်ဖြစ်သလားတခြင်းတစ်စိတ်အနေနဲ့အစာတပီးချုပ်ပြောင်းနေတဲ့သဘာဝတရားနဲ့တသားတည်းကြားထက်ကြားလာမှာပါကြားသက်ထက်ကြားလာမှာပါအတ္တဆိုငါဆိုရူအတိဘက်မှာရောအကျင့်ဘက်မှာပါဘာမှမကြံအောင်စွန့်နိုင်နေဉာဏ်ဖြစ်ဖို့ဥတည်ရမှာပါတည်တာတည်ပြီးတော့မဆွနိုင်သေးဘူးဆိုရင်အတိနဲ့အချင်းတစ်ထပ်တည်းမကြသေးတာပါပဲစီစောပံမှာနောက်ဆုံးပေါ်တဲ့အတိမ်မွေဆုံးအတိကိုနာရဲ့မရှိတော့မှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်ဦးသွားတာနဲ့တပြိုင်နက်ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေကိုလည်းအတိမ်မွေဆုံးအထိဖြတ်သွားနိုင်ရမှာပါအဲ့တော့မှလည်းသမှုရာချုပ်လို့ဒုက္ခချုပ်တဲ့နေရတုညာဆိုင်ခြင်းလူရင်းကိုတကယ်ရောက်ပါလိမ့်မယ်တည်တာတည်နေတာစိတ်ကမပြောင်းသွားဘူးဆိုရင်တကယ်လက်တွေ့အကျင့်နဲ့တသားနဲ့မကြသေးတာပါပဲတစ်ထက်တည်းမကြသေးတာပါပဲဖြစ်ဖြစ်ပြတဲ့စိတ်စိတ်တည်သူတော်ကိုစွန့်ခွာတယ်မဖြစ်မပြတ်တဲ့နိဗ္ဗာန်တော်ပဲလေတဲ့မညံ့ဘူးညံဖြစ်သွားပြီဆိုရင်တော့အကြီးမားဆုံးစိတ်ရဲ့ပြောင်းလဲမှုဖြစ်သွားမှာပါဘာကြောင့်ဒါအောင်ပြောရလဲဆိုတချို့ယောဂီတွေကမညာဖူညာလာပေါ်သွားတာစိတ်ကတော့အရင်လိုပဲတိတ်ကြီးပြောင်းလဲမသွားဘူးဆိုပြီးပြောတတ်ကြလို့ပါဒီကနေ့မညာဖူညာမပြောနဲ့ဝိပဿနာဉာဏ်မှာတော့မှတကယ်လက်တွေ့တကယ်အတိနဲ့အကျင့်တစ်ထပ်ထဲကြာလာတာနဲ့အမျှစိတ်တွေကတိတိတတ်တာအကြီးကြီးပြောင်းပါတယ်မညာဖူညာဆိုရင်တော့အနိုင်မဲ့ပါအဲ့ဒါကိုဘာသာကိုလိန်ချင်တာနဲ့ပဲငါတရားရပြီလို့လှုပ်ချင်တာနဲ့ပဲတော်တာပဲနဲ့ဘုသူဆရာဘာမှသိမကွာပါဘူးဆိုပြီးတော့လူပြောသူပြောနဲ့တိတာတိတာစိတ်ကတိတ်ကြီးပြောင်းမသွားဘူးဆိုပြီးအဟုတ်ထင်မိတတ်ပါတယ်အဲ့ဒါဆိုရင်ကိုယ်ပဲနဲ့နာမှာပါဒီကနေ့ဝိပဿနာဉာဏ်မှာတော့မှအသိပြောင်းရင်ပြောင်းတယ်လားစိတ်ပြောင်းတာတွေကအများကြီးပါအသိပြောင်းတယ်လို့ထင်မိမယ်စိတ်ကမပြောင်းသေးဘူးဆိုရင်အဲ့ဒါတကယ်အသိမပြောင်းသေးလို့ပါပဲတကယ်အသိနဲ့အကျင့်
င်မကြသေးလို့ပါပဲလူပြောသူပြောမဟုတ်ပဲအမှန်တရားဘက်ကနေအရှိတမှတ်မှတ်ကန်ကန်စံစစ်တတ်တဲ့အသိဉာဏ်ရှိမယ်ဆိုရင်ဒီသဘောတရားကိုသိပါလိမ့်မယ်အဓိကကတော့အမှားတည်းတွေကိုစွန့်နိုင်တဲ့အမှန်တည်းတဲ့ဉာဏ်ဖြစ်ဖို့ကြိုးစားရတယ်လို့ပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအကျဉ်းတွေဘာမှမကြံတော့တဲ့အထိဖြစ်နိုင်နေဉာဏ်ဖြစ်ဖို့ဥတည်ရမှာပါအဲ့တော့မှလည်းအသိနဲ့အကျဉ်းတစ်ထက်တည်းကြတဲ့အထိလူရင်းရောက်တော့မှလည်းသမုဒယချုပ်လို့ဒုက္ခချုပ်တဲ့နေရာတုံညာဆိုင်ခြင်းဘယ်တိုင်းကိုရောက်ပါလိမ့်မယ်တရားပြပြောရင်ဖြစ်ဖြစ်ဖြစ်တဲ့စိတ်စိတ်တည်းဟူသဘောကိုဆုံးခွာတဲ့မဖြစ်မပျက်တဲ့နိဗ္ဗာန်သောဘက်ကိုလှည့်တဲ့မညံ့ဖူးညံပေါ်နိုင်ပါလိမ့်မယ ကိုယ်ကမှအဆူဆူထွက်အများပေးဝေးပါမယ်ကျွန်ုပ်တို့သည်တခုတည်းတော့ချမ်းသာစေဖြစ်သောနိဗ္ဗာန်ချမ်းသာအတွက်ရည်စူ၍ယခုချိန်တည်းပြုလုပ်ခဲ့သည်မြတ်ကုသိုလ်စောင့်တည်ခဲ့သည်မြတ်တိလကုသိုလ်ပွားများအားထုတ်ခဲ့သည်မြတ်သမထဝိပဿနာကုသိုလ်ဤကုသိုလ်ကမှုအလုံးတို့နှင့်တကွယနေ့ပြုလုပ်သည်မြတ်ကုသိုလ်ကမှုအလုံးတို့ဤအဖို့ပါကားကိုအာယုဇောအလူရှင်များဖြစ်ကြသောအာယုဇောအလူရှင်များဖြစ်ကြသောကွယ်လွန်သူဖခင်ကြီးဥလှမြင့်မိခင်ကြီးတော်စောရီတို့အာရှိစု၍ဥမမောင်းအေးတော်ဆန်းဆန်းကြီးသာသမီတစုမိသားစုနှင့်ဘတ်တတများအားလုံးနေဆုံးအလူရှင်များဖြစ်သောဘုသောမူတော်ကေတီတမိလေးယောနတိဦးမိသားစုနှင့်ဘတ်တတမြအာလောမော်ဘီရိတ်တာခွဲအတွက်အာယုံဆုံးအလူရှင်များဖြစ်ကြသောနှစ်ဖက်သောမိဘများအားအမှုထား၍ကိုအောင်ပြေဖြူမဆုစုအောင်တာကောင်းမြတ်သူမိသားစုနှင့်ဘတ်တတမြအာလောနေဆုံးအလူရှင်ဖြစ်သောမန်ဤချိုစဉ်မိသားစုနှင့်ဘတ်တတမြအာလောတနေ့တာရင်မိအလူရှင်ဖြစ်သောတော်လဲ့လဲ့ဝင်တော်သူစားနွယ်မိသားစုတို့နှင့်ဘတ်တတမြအားလုံးတို့နှင့်တကွာသုံးဆက်တပုံသားအားလုံးတို့အားအမြပေးဝေပါကုန်၏အမြပေးဝေပါကုန်၏
ည်ကျွန်ုပ်တို့နှင့်ကျွန်ုပ်တို့နှင့်ထတုထမြရာရှိ၍ထတုထမြရာရှိ၍ဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာသာဓုခေါ်ဆိုနိုင်ကြပါစေသာဓုခေါ်ဆိုနိုင်ကြပါစေကုသိုလ်များရောရှင်နိုင်ဒီတရားအမေဖြစ်ရှိပါတယ်မျှဝေတဲ့အစီအစဉ်လည်းရှိပါတယ်မိရှင်နဲ့မိခွန်းနေရှင်ဇပွဲပေါ်မှာစာရွက်နဲ့ရေးပြီးတင်ထားပေးပါမျှဝေခြင်းနဲ့သူရှင်လည်းရုံးကမှာဆင်ရင်ပေးပါ